တ်တဲ့ဆိုစစားရည်ပေါ့နော်အဲ့ဒီဟာကိုအရင်ဆုံးဘုခေလူငယ်တိဖို့လိုတယ်လို့ထင်တယ်အချို့ဒီဟာကိုတော့မသိတဲ့လူအများကြီးရှိတယ်လူငယ်ပေါ့နော်ဒီမှာသူဖာတိဘာသာနေတတ်ကြတယ်ဒီမှာဖာတိဘာသာလည်းသူတို့တူတူကြတယ်အခြေခံပေါ့နော်နိုင်ငံရေးကိုနည်းနည်းလေးပြပြဆက်ပြီးတော့တည်အောင်ပေါ့နော်အဲ့လိုမျိုးလေလာတင်တယ်ပေါ့နိုင်ငံရေးကိုကိုယ်နဲ့မဆိုင်တယ်လို့မနေဘဲနဲ့ပေါ့နော်ဟိုဟိုအခြေခံလေးတည်နေတည်ရင်တော့မှခံစားလို့ရပါတယ်အဓိကလူငယ်တွေရဲ့တောင်းကတော့အုံနောက်သေးမနေပဲပေါ့အုံနောက်တွေကိုအမြဲတမ်းရှင်တန်နေအောင်လုပ်ဖို့အတွက်အရင်ကြီးကြည့်ပါတယ်မနေ့အထူးတည်တဲ့ကလေးတွေဆိုရင်အဲဒီငញ្ញာရေးလည်းမတည်ဘူးအခုဖြစ်နေတဲ့ပြဿနာလည်းမသိနိုင်ငံရေးဆိုတော့စိတ်ဝင်စားဖို့ပေါ့နော်အဲ့ခါတွေကိုမှအရင်ဆုံးသိအောင်လုပ်တင်တယ်ပေါ့နော်အခုဘလို့ချင်းနေပြောင်းသွားပြီဆိုတော့အရင်ဆုံးသိအောင်လုပ်တင်ပြီးတော့စာတဲ့ဒီလက်ကိုဖတ်တင်တယ်ကျွန်တော်တို့စာတွေဖတ်တဲ့အချိန်ကတော့အိုးရှိုးတို့ဘာတို့ရဲ့ဖလော်တွေကိုပိတ်ခံစစ်မှန်တဲ့ဒီမိုကရေစီမှာဒီလိုဖလော်တွေကိုပိတ်လို့မရဒါပွင့်လင်းမြင်သာမှုရှိရမယ်ပြီးကြတော့ဒေးဗစ်အိုက်စ်တို့ဘာတို့စာရေးဆရာအင်မတန်ကောင်းတဲ့စာရေးဆရာတွေအတွေ့အခေါ်တွေအရင်ကောင်းတယ်ဒါပေမဲ့သူတို့ပိတ်ခံဘာဖြစ်လို့လဲစစ်မှန်တဲ့ဒီမိုကရေစီမရှိဘူးအဲ့တော့ကျွန်တော်တို့ကဘယ်အစိုးရဘလောက်များကျွန်တော်တို့ဟိုပြေဝတဲ့ဒီမိုကရေစီပေးနိုင်မှာလဲကျွန်တော်တို့တန်တရားဝယ်အဲ့ဒါကိုလူငယ်တွေကလည်းဒီမိုကရေစီဆိုရင်အမေရိကန်ကိုပြင်းနေကြအကြောင်းလည်းမရှိဘူးကိုယ့်ကိုယ်ပိုင်ဆုံးဖြတ်ချက်ကိုယ့်လွတ်လပ်ခွင့်ဟာဟိုလူတယောက်အနေနဲ့ဘလောက်ရသင့်တယ်ဆိုတာပဲဆုံးဖြတ်ပိုင်ဝင်ရှိတယ်ကိုယ့်ဒီမိုကရေစီကိုကိုယ့်ဘာကိုဆုံးဖြတ်မှာဒီမိုကရေစီဆိုတာလည်းစနစ်နိုင်ငံရေးစနစ်တစ်ခုပဲသူကဒီချက်ကိုကောင်းတဲ့နိုင်ငံရေးစနစ်တွေပေါ်ကောင်းပေါ်လာနိုင်တယ်ဘယ်စနစ်ကိုပဲပြောင်းပြောင်းဘယ်လိုပဲလုပ်နေလုပ်နေလူငယ်တွေရဲ့အခမ်းအနားကတော့အိတ်ကိုအရေးကြီးတယ်ပေါ့အဲလူငယ်တွေမှာတာဝန်ကြီးကြီးတွေရှိတယ်အဓိကသူ့မှာရှိတဲ့တာဝန်ကတော့သူ့အုံနောက်တွေသေမနေဖို့ပဲပေါ့လူငယ်ရဲ့အုံနောက်သေနေပြီဆိုလို့ရှိရင်အဲသူလူကြီးဖြစ်လာတဲ့အခါကျရင်လည်းအုံနောက်ကသေနေမှာပဲအုံနောက်ကသေနေမှာအိတ်ပြုံနေမှာပေါ့အရင်တော့နားလည်အောင်လုပ်ရမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ခန်းခံနားနေပြီးတော့ဘယ်လိုပါဝင်ပတ်သက်နိုင်မလဲပေါ့အရင်ဆုံးဒီဆိုးရွားကိုပဲဆိုးရွားပဲပြောင်းလဲတယ်ငါတို့ကတော့လိုက်ပြီးတော့ပြောင်းလဲစရာမလိုဘူးလို့ထင်နေတဲ့စိတ်ကိုအရင်ပြောင်းလဲရမယ်ပေါ့နော်ကိုတိုင်ကလည်းဟိုဥမာအမိုက်ပစ်တာဆက်စားရအောင်ပေါ့နော်ပြောင်းလဲရမယ်အဲပညာရေးဘက်မှာဆိုရင်လည်းအရင်လိုမျိုးဖာတိဘာသာနေလို့မရတော့ဘူးကိုတိုင်ပညာရေးနဲ့ပတ်သက်တဲ့ဟိုတွတ်တော်မှာဖြစ်နေတဲ့ဟိုအစိုးတင်းတဲ့ချက်တွေဥပဒေတွေကိုကိုတိုင်နားလည်အောင်တောင်းသားဆိုရင်လည်းနားလည်အောင်လုပ်ထားရမယ်ပေါ့နော်ကိုအရင်ဆုံးကောင်းအောင်လုပ်ပြီးကိုနားပတ်ဝန်းကျင်လေးကောင်းအောင်လုပ်တာမျိုးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးလုံနေတောင်းပါပဲဒါလည်းနိုင်ငံကြီးပါပဲဟိုတာဝန်ကြီးတယ်လို့ပြောလို့ရလောက်ပါတယ်ပေါ့နော်အဲ့လိုမျိုးပုံစံ